ကဲဒီနေ့ကတော့ရေးကြုံရင်ကိုလို့ရုံတတ်တဲ့တငယ်ချင်းမျိုးအပေါင်းအသင်းမျိုးမိတ်ဆွေမျိုးနဲ့လမ်းခီးအတူဘတော်မှမသွားဖို့ဆိုတဲ့ကြံ့ရင်းနဲ့ဟိုတငယ်ချင်းတွေအပေါ်မြင်ပေါ့နော်အဲ့ဒါလေးကိုကျွန်တော်ပြောပြမယ်အမြန်ဆုံးလေးနဲ့ကျွန်တော်အမြန်ဆုံးဖြစ်အောင်ပြောပြမယ်ပေါ့နော်မျက်မှတ်တရားတော့ထုံးစံတိုင်းကျွန်တော်ကမျက်နှာပြောင်ရင်တိတ်ပြီးတော့ဟိုဟိုပြောရမယ်ဆိုတော့ချက်အဲအဲ့လိုနည်းနည်းချက်တက်တက်ဖြစ်တယ်လို့အဲထားလိုက်တော့အဲ့တော့ဟိုတော့တငယ်ချင်းတွေရောက်ကြည့်တယ်ဟိုတော့တကယ်ရင်းနှီးအောင်ရှိတယ်အဲတကယ်ရင်းနှီးကကိုရောင်းခုံဝင်လောက်တယ်ကိုရောင်းခုံဝင်လောက်တဲ့ခါကျမှသူကဒီတနေ့သောခါမှာသူတို့တကယ်ရင်းနှီးကဒီကျွန်တော်တို့ဟိုတော်လန်ခီယူပေါ့နော်တော်လန်ခီယူဖြတ်သွားရတယ်ဟိုဘက်ပြည်နယ်ပေါ့အဲအဲ့လိုမျိုးပွားပြီးတော့ရောင်းတဲ့ခါမှာတော်လန်ခီယူဖြတ်သွားကြရတယ်အဲတော်လန်ခီယူဖြတ်သွားကြတဲ့ခါမှာအဲ့ဒီတော်လန်ခီယူထဲမှာဗာလဲသူဗာအန်ရီနဲ့ကြုံတယ်ဆိုလို့ချင်းသူတို့ကြိုင်ရင်းနဲ့ကြုံတယ်တဲ့ကြိုင်ရင်းနဲ့တွေ့တယ်ကြိုင်ရင်းနဲ့တွေ့တဲ့ခါမှာဒီကြိုင်ရင်းကဒီတကယ်ရင်းနှီးကိုထိုးမို့ဆိုပြီးတော့မှသူချိတဲ့တချောင်းနဲ့တော့ဂျိုတဲ့ထိုးမို့သူကြိုက်ဒီတကယ်ရင်းနှီးကိုလိုက်တယ်ပေါ့တကယ်ရင်းနှီးကိုလိုက်တဲ့ခါမှာတကယ်ရင်းနှီးကလည်းဒါအချောချောလလနဲ့ထွက်ပြေးတယ်ချောချောလလနဲ့ထွက်ပြေးတဲ့အခါမှာကြံ့တဲ့လူနဲ့ဆိုတာဘယ်လိုလုပ်ချီချီပေါ့နော်ကြာချီထွက်ပြေးလို့လွတ်မလဲအော်မလွတ်ဘူးဆိုတော့အော်မလွတ်မှန်းသိတော့ကြိုက်ရင်းကလည်းမီလို့မကင်ဖြစ်လာတဲ့အခါမှာအဲသူတို့နီးစက်ရမှာကြီးလိုက်တဲ့ခါကျတော့နီးစက်ရမှာတစ်ပင်တစ်ပင်တွေးတယ်တကယ်ရင်းနှီးကအော်တစ်ပင်တစ်ပင်တွေးတယ်အဲ့တပိတပိတွေ့တဲ့အခါမှာတက်ပြေးလူဟိုတက်ပြေးလူလူပေါ့နော်တပိမော်တပိလူလူဖြစ်တဲ့အခါမှာတငယ်ချင်းတယောက်ကကြတော့ခလုတ်တိုက်ပြီးတော့လဲသွားတယ်တဲ့အဲ့ခလုတ်တိုက်ပြီးတော့လဲသွားတယ်အဲ့ဒီလူခလုတ်တိုက်ပြီးလဲသွားတဲ့အခါမှာကြံ့ရမ်းမိလာရောတကယ်ကြံ့ရမ်းမိလာတဲ့အခါမှာဟိုဒီခုနကတော့လဲသွားတဲ့တငယ်ချင်းကလည်းဒီကျွန်တော်တို့ဟိုစာပေဘဟုသုတရှိရတဲ့စာပေဘဟုသုတရှိတယ်သူကအဲ့လိုစာပေဘုသူရရှိတဲ့ခါကျတော့ကြံ့ဆိုတဲ့အမျိုးကသူကလှုပ်လို့ရရလှုပ်လို့မရဘူး။တေးရံဆောင်နေအသက်မရှိဘဲနဲ့အသက်အောင်လာပြီးတော့ပေါ့နော်။တေးရံဆောင်နေသူကဘာမှမလုပ်ဘူး။အဲ့လှုပ်ရရလှုပ်လို့ချင်တော့မရဘူး။သူထိုးမှသူဂျုံနဲ့သူထိုးမှပေါ့နော်။အဲ့လိုထိုးမှဆိုတော့သူကတိဓာရီကိုတိထားတဲ့ခါကျတော့ဘုသူရရှိတဲ့ခါကျတော့ကြံ့ရင်ကသူ့ကိုမိလာတဲ့ခါသူ့ကိုလိုက်ပြီးတော့နန်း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 ဟိုနန်းဒီနန်းဟိုကြံ့ရင်ကဘာလို့နန်းနန်းအောင်ဆိုတော့ဒီကောင်တေးပဲတေးဝိုင်းလာ။တကယ်ဆိုတော့ဒီအတိုင်းပဲလေ။တွေးခေါ်မြောင်မြင်မှမရှိတာ။အဲဒီကောင်တေးပဲတေးဝိုင်းလာအသက်ပဲရှိသေးလားဆိုတော့သူလိုက်ပြီးတော့နန်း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 ဟိုနန်းဒီနန်းလန်းကြီးတဲ့ခါမှာအဲခုနကတော့လဲသွားတဲ့လူကလည်းဒီဘဟုသူတရှိတဲ့လူကဘဟုသူတရှိတဲ့လဲသွားတဲ့လူကလည်းသူအတက်ကိုအောင်ထားပြီးတော့သူလုံးလုံးဝမလှုပ်ခဲနေတဲ့ခါမှာကြံ့ရင်းကလိုက်နန်းကြီးတဲ့ဩဒီကောင်အသက်မရှူတော့ဘူးဒီကောင်တေးဝါးယူပေါ့အဲဆိုတော့အဲသူအန်ဒီယံမပြူတော့ဘဲနဲ့တေးဝါးယူဆိုပြီးတော့နော်တေးဝါးယူဆိုတော့အန်ဒီယံမပြူတော့ဘူးလေတေးဝါးပြီးอ่ะအဲ့တော့တေးဝါးယူဆိုပြီးတော့ကြံ့ရင်းကလည်းနောက်ပြန်လှည့်သွားတယ်နောက်ပြန်လှည့်သွားတဲ့ခါမှာအဲ့လိုမျိုးကြံ့ရင်းလည်းတော်တော်လန်းတဲ့အချီတော်တော်ဝဝေးပေါ့နော်ရောက်သွားတဲ့ခါမှာခုနကတော့သူ့ပင်ပေါ်ကတငယ်ချင်းပြန်ဆင်းလာတယ်အမှန်တကယ်ခုနကတော့ဒီကြိုင်းမိလို့မကင်ဖြစ်တဲ့အခါမှာတငယ်ချင်းခလုတ်တိုက်လဲသွားတော့ကခုနကတော့သူ့ပင်ပေါ်ကိုကိုလို့ယုံတက်ပြေးသွားတဲ့တငယ်ချင်းကတကယ်လို့ခုနကတော့လဲသွားတဲ့တငယ်ချင်းကိုပြန်ဆွဲထူပြီးတော့ပြန်ဆွဲကူထူပြီးတော့ထပ်ပြီးတော့ပြေးမယ်ဆိုရင်အချိန်မီသေးတယ်တဲ့တငယ်နဲ့ကတော့သူ့ပင်ပေါ်ရောက်တယ်ပေါ့နော်အချိန်မီသေးတယ်ဒါပေမဲ့သူအဲ့လိုမျိုးပြန်ဆွဲကူဖို့ပြန်ဆွဲထုဖို့သူစိတ်ဝင်စားဘူးသူတယောက်ပဲသူလွတ်ရင်ပြီးတာပဲသူတငယ်ချင်းအသေးတာမသေးတာသူနားမလဲဘူးစိတ်ဝင်စားဘူးအဲ့ဒီလိုမျိုးဆိုတော့အဲ့တော့အဲ့ဒီအချိန်မှာခုနကတော့ကြိုင်ကြီးလည်းပြန်လှည့်သွားရောတငယ်ချင်းအစ်မမောတငယ်ချင်းကပြန်ဆင်းလာပြီးတော့ခုနကတော့အောက်မှာထုတ်တိုက်လဲသွားတဲ့တငယ်ချင်းကိုပြန်လာမေးတယ်တဲ့ဟဲ့တငယ်ချင်းခုနကတော့ကြိုင်ကြီးရဲ့မင်းနားမှာလာပြီးတော့တူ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 နဲ့ပြောသွားတယ်။ဘာကြီးလာကြီးရောပြောသွားတာလဲ။မင်းကိုကြိုင်ကြီးကတူတူတူနဲ့ဆိုတော့အဲ့တော့ခုနကတော့လဲသွားတဲ့တငယ်ချင်းကလည်းသူ့ကိုပြန်ပြောလိုက်လဲဆိုလို့ချင်းအေးခုနကတော့ကြိုင်ကြီးကတော့ငါ့ကိုလာပြောသွားတယ်ကွာတူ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 နဲ့နောက်တစ်ခါအခုလိုမျိုးအေးကြုံလို့ချင်းကိုလို့ယုံတတ်တဲ့တငယ်ချင်းမျိုးနဲ့နောက်တစ်ခါဘတော်မှခရီးအတူမသွားနိုင်လို့ကြိုင်ကြီးကငါ့ကိုမှားသွားတယ်တဲ့အဲ့ဒါပဲကျွန်တော်ပြောချင်တဲ့အခုကြီးပြောချင်တဲ့ message ကဒါပဲအော်ညီလေးတွေညီမလေးတွေပဲဖြစ်စီကျွန်တော်တို့အကိုအမတွေပဲဖြစ်စီပေါ့နော်ကျွန်တော်တို့ဘယ်လိုအကြောင်းကြောင့်ဘယ်လိုအရေးကြောင့်ဘယ်လိုအခက်အခဲကြောင့်မှဖြစ်နေပါစေကျွန်တော်တို့ချိန်မှာစားတဲ့တောက်ဆရာရှိတုံးတာကျွန်တော်တို့ရဲ့ကျွန်တော်တို့အားကိုးဆရာရှိတုံးတာကျွန်တော်တို့ဟိုခင်ကြမင်ကြပေါင်းကြတင်းကြပဲမယ်တကယ်တကယ်ကျွန်တော်တို့မှာသူတို့ရဲ့အားကိုးဆရာကိုကမပေးနိုင်တဲ့အခါမပေးနိုင်တာမပေးခြင်းလို့မပေးတာမဟုတ်ဘူးကိုယ်မှလည်းခက်ခဲကြီးလို့မပေးတာဖြစ်မယ်။နောက်သူတို့တောင်းတာမကျွေးနိုင်တဲ့အခါကျွန်တော်တို့တွေကဟိုဘ
ဘယ်လိုပြောမလဲမကောင်းတော့ဘူးဗောနော်အဲအဲ့လိုမျိုးအဲ့တော့လူဆိုတာအချင်းချင်းဆိုတာဘလောက်အချင်းချင်းဆိုတာတဲ့ဘလောက်ပဲစိမ့်နေစိမ့်နေမှဲ့နေမှဲ့နေဘလောက်ပဲရင်းနေရင်းနေကျွန်တော်တို့လူဆိုတာနားလည်မှုရှိရတယ်နောက်အဲ့ဒီလိုမျိုးထားလိုက်ပါတော့ဒါတွေကအဲ့လိုမျိုးဟိုကျွန်တော်ပြောချင်တာကနောက်တစ်ခါအဲ့ဒီလိုမျိုးဗောနော်ရေးကြုံတဲ့အခါမှာကိုပြန်ပြီးတော့သူတို့အကူအညီတောင်းကြည့်ဟိုအကူအညီမရလို့ပြောတာလည်းမဟုတ်ပါဘူးဒါပေမဲ့အဲ့ဒီလိုမျိုးပေါ့နော်အရေးကြုံလာတဲ့ခါကိုလို့ယုံတတ်တဲ့လူမျိုးတော့နောက်တစ်ခါခကြီးအတူတူမသွားနဲ့ပေါ့နော်ဒါမျိုးတွေခြောက်ချဖို့အာညီလေးညီမလေးလည်းခက်လူငယ်တွေပဲဆိုတော့အာဒီလောက်တော့ဒုံမွေးလောက်ပါအောင်တိကြမှာပေါ့အဲ့တော့အဲ့ဒီလိုလူမျိုးတွေခြောက်ချကြပါချောင်ကျင်ကြပါဟုတ်ကိုယ့်ရဲ့အပေါင်းအသင်းခင်မင်းတဲ့သူတွေအများကြီးရှိတယ်လို့မခင်မမင်းတဲ့သူတွေလည်းအများကြီးရှိတယ်ဒါပေမဲ့အဲ့လိုခင်မင်းထက်သူတွေတိကျွမ်းဝင်နေတဲ့သူတွေထဲရနေပြီးတော့ကိုယ်နဲ့စကားပြောရသည်ဖြစ်သည်မပြောရသည်ဖြစ်သည်ဘာလို့လဲစကားပြောရတယ်မပြောရဆိုတာလဲအကြောင်းအကျောင်းတွေအကြောင်းဖြစ်ရင်ဖြစ်နိုင်မယ်အများနဲ့စကားပြောနေရတဲ့လူကလည်းကိုဒုက္ခရောက်တဲ့ခါမှာခုနကကိုလိုယုံပြီးတော့တပည့်မတက်ပြေးသွားတဲ့လူတွေဖြစ်ချင်းဖြစ်မှာအဲ့လိုမျိုးအများနဲ့စကားမပြောနေရတဲ့လူလည်းကိုလက်တွဲဆွဲထူပြီးတော့နှစ်ယောက်တူတူအနေရကင်းအောင်တော်တဲ့သူလည်းဖြစ်ချင်းဖြစ်မှာဒါကြောင့်လူကောင်းရဲ့လူဆိုးရဲ့ကိုလိုယုံတတ်တဲ့လူရဲ့ကိုလိုမယုံတတ်တဲ့လူရဲ့ဆိုတာကျွန်တော်တို့အများကြီးရွေးချယ်ဖို့လိုတယ်စစ်စစ်ဖို့လိုတယ်ပါဇက်ကဘလောက်ပြောနေတဲ့လူလဲပါဇက်ချိုနေတဲ့လူလဲအရန်မယုံနဲ့ပါဇက်ဆိုးနေတဲ့လူလဲအရန်နဲ့စိတ်ထဲကမုံသွားနေပေါ့နော်အဲ့လိုမျိုးပါဇက်ဆိုးတဲ့လူလည်းကောင်းတာရှိတယ်မကောင်းတာရှိတယ်ပါဇက်ချိုတဲ့လူလည်းကောင်းတာရှိတယ်မကောင်းတာရှိတယ်အာတချို့ကပြောကြတယ်ပါဇက်ချိုနေလို့ဆိုပြီးတော့မှဟာပါဇက်ကတော့ချိုတဲ့စိတ်ထားကမကောင်းဘူးအဲ့လိုတွက်လို့မရဘူးအဲ့ပါဇက်ချိုပြီးတော့ကောင်းတဲ့လူလည်းရှိတယ်မကောင်းတဲ့လူလည်းရှိတယ်ပါဇက်ဆိုးနေပြီးတော့ကောင်းတဲ့လူလည်းရှိတယ်မကောင်းတဲ့လူလည်းရှိတယ်တစ်ဖက်ပိတ်အတိအမြင်နဲ့ကျွန်တော်တို့တွေးမြင်ယူဆလို့မရဘူးသုံးဖြတ်လို့မရဘူးဟုတ်တယ်နော်အဲ့တော့ပြောချင်တာကနောက်တစ်ခါချိူကျွန်တော်တို့ဆက်ရမယ်ဒီလူမှုရေးပါတာရေးစီးပွားရေးလမ်းနေမှာအထူးသဖြင့်ကျွန်တော်တို့ဒီຫນွေဦးတုံလန့်ရေးမှာအဲ့ဒီလိုကိုလို့ယုံတတ်တဲ့လူတွေနဲ့ဘယ်တော့မှမပေါင်းမိနေတဲ့ဒါပဲ